Okay, အားလုံးပဲမင်္ဂလာပါ The Miss ကနေကြိုဆိုပါရစေ။ဒီနေ့မှာတော့ကျွန်တော်က DC ရဲ့အကြမ်းဆုံးတွေတဲ့ကတစ်ခါဖြစ်တဲ့ Miss Martian အကြောင်းကိုပြောမှာဖြစ်ပါရစေ။ Martian တွေကတော့တည်တဲ့အတိုင်းအနားမှာမီးမရှိနေရင် Superman ကိုတော့သူတင်ကိုတင်သိမ့်နိုင်ကြသူတွေဖြစ်ပါရစေ။ Miss Martian က Martian Manhunter ရဲ့ Psychic တယောက်အနေနဲ့ပွဲထွက်လာခဲ့တာဖြစ်ပါရစေ။အဲ့တုန်းက Superhero တိုင်းမှာ Psychic တွေထဲတာရိုးရာတစ်ခုလိုတောင်ဖြစ်နေတဲ့ကာလပါ။ဆိုတော့သူ့ရဲ့ Origin ကိုကြည့်အောင်။သူက Mars Joe ကဖြစ်ပါရစေ။ Mars Joe သူဂျိုသားတွေကတော့သူတို့ဂျိုကို Mars လို့ခေါ်ပါရစေ။မတ်စ်ကအဓိကပြည်သူတွေအနေနဲ့ White Martian နဲ့ Green Martian ဆိုပြီးလူမျိုးစုနှစ်ခုရှိပါတယ်။အစိမ်းတွေကငြင်းငြင်းချမ်းချမ်းပဲနေတတ်တဲ့ Philosopher မျိုးစိတ်တွေဖြစ်ပြီးအဖြူတွေကတော့ကြမ်းတက်ခတ်တံတဲ့ Warrior မျိုးစိတ်တွေပါ။ Miss Martian က White Martian တယောက်ဖြစ်ပါတယ်။မိဘတွေပေးထားတဲ့နာမည်က Megan Moss ဖြစ်ပြီးကမ္ဘာပေါ်ရောက်လာတော့လူသားဆန်အောင် Megan Moss လို့ပြောင်းလိုက်ပါတယ်။သူက White Martian ဆိုပေမဲ့ခတ်တံတဲ့စိတ်မရှိပဲငြင်းချမ်းမှုကိုသာလိုလားသူဖြစ်ပါတယ်။ပြန်ဆက်ရရင်အဖြူနဲ့အစိမ်းမျိုးနွယ်တစ်ခုကမတည့်ပါဘူး။ခတ်တံတဲ့အဖြူတွေကအစိမ်းတွေကိုတတ်ဖြတ်ပြီးအာဏာသိမ်းလာတဲ့အချိန်မှာ Mass Joe တခုလုံးပြည်တွင်းစစ်အကြီးအကျယ်ဖြစ်ပါတယ်။အဲ့လိုနဲ့နှစ်ဖက်လုံးမျိုးတုံးလူနေပါဖြစ်ရဆဲဆဲမှာမကန်ရဲ့မိဘတွေကသူတို့သမီးလေးကိုရော့ကတ်တစ်ခုတည်းထည့်ပြီးအနေရကင်းတဲ့ကျဲအစုဝေးတစ်ခုစီပို့လိုက်ပါတယ်။သူ့မိဘတွေကစူပါမန်ကကြည်ဘူးပုံပေါ်ပါတယ်။အဲ့လိုနေနဲ့လွတ်မြောက်လာတဲ့မကန်က Green Martian တကောင်ဖြစ်တဲ့ဂျွန်အောင်ဂျွန်အောင်စာလဲလွတ်မြောက်လာပြီးအတ်ကိုရောက်နေမှသိလိုက်ပါတယ်။အဲ့ဒါကြောင့်သူလဲအတ်ကိုလာဖို့ဆုံးဖြတ်လိုက်ပါတယ်။ဂျွန်အောင်ဂျွန်အောင်ဆိုတာကတော့ Martian Manhunter တဖြစ်လဲဂျွန်ဂျုံဆွဲဖြစ်ပါတယ်။ခြုံကြည့်လိုက်ရင် Martian စကားကတော်တော်လွယ်ပါတယ်။အင်္ဂလိပ်စကားကိုကြားထဲမှာတရတလုံးဖြစ်လိုက်ရင် Martian စကားဖြစ်ပါတယ်။ Like ဂျွန်အောင်ဂျွန်အောင်ဂျွန်ဂျုံMagan Moss Magan Moss Maas Mas ဆိုတော့လေ့ကျင့်ကြည့်ပါဆိုတော့ပြန်ဆက်ရရင်အဲ့လိုနေနဲ့သူကဘာပေါ်ရောက်လာတယ်ပေါ့ဒါကပထမဆုံး origin မှာသိရပုံမှာနောက်မှသိလိုက်ရတာကသူ့ဂျိုကနေသူ့တယောက်ထဲရောက်လာတာမဟုတ်ပဲကဘာပေါ်ကိုသူ့မိဘတွေလည်းပါလာပါတယ်ဒါပေမဲ့သူ့မိဘတွေအပါအဝင် White Martian တရားစင်လောက်က American အစိုးရဖန်တာခံလိုက်ရပါတယ်သူတို့လှုပ်ချင်တာလုံးဆက်သက်ချင်တာဆက်သက်ပြီးနောက်ပိုင်းကျအကုန်လုံးကိုတပ်ပစ်လိုက်ပါတယ် Magan ကသာတူဦးရီသောလူမျိုးသူဖြစ်ပြီးလူသားနာမည် Magan Moss Superhero နာမည် Miss Martian ဆိုတဲ့ identity နှစ်ခုနဲ့ကျွန်တော်တို့သိတဲ့ character တယောက်ဖြစ်လာပါတယ်သူကအဖြူဆိုပြီးဘာလို့အမြဲလိုလိုအဆင်အောင်ဖြစ်နေလဲမေးစရာရှိပါတယ်။မကန်ဟာမာရှန်မန်ဟန်တာဖြစ်တဲ့ဂျွန်ရဲ့ဆက်ခံသူဟီးရိုးတယောက်ဖြစ်ခြင်းပြီးသူ့လိုပဲလူတွေကိုကူညီခြင်းပါတယ်။ဒါကြောင့်အဆင်အောင်ဖြစ်သူ့ကိုသူ shape shift ထားတာဖြစ်ပါတယ်။နောက်ပြီးတခြား white martian တွေလိုအားနေတပ်ဖို့ဖြတ်ဖို့ပဲတွေးနေတဲ့သူမဟုတ်လို့သူ့ကိုခွဲခြားဆက်ဆံတာတွေရပ်သွားအောင်ခုလိုပြောင်းထားတာဖြစ်ပါတယ်။သပင်းအနီးရောင်အသားရည်အဆင်အောင်ပုံစံဖြစ်နေမြင်တွေ့ရပေမဲ့သူ့ရဲ့ original form ကဒီလိုမျိုးခေါင်းကထောင်ချိုးချွန်ချွန်တွေနဲ့အဖြူရောင် skin ဖြစ်ပါတယ်။စုတွေပါတဲ့အမိရှည်ကြီးလည်းရှိပါတယ်။လုံးဝဂျိုသားဆန်ပါတယ်။ power တွေအနေနဲ့ကတော့ martian တိုင်းမှာရှိတဲ့ ability အကုန်ပဲလို့ပြောလို့ရပါတယ်။လို့တို့ရုပ်ပြောင်းရုပ်လွယ်လုံနိုင်တဲ့ shape shift တင်ကြောင့်သူ့ကိုကဘာပေါ်မှာလူဝင်ဆက်နေပါတယ်။စိတ်ဖက်တာစိတ်ကိုထိန်းချုပ်တာအရာဝတ္ထုတွေကိုစိတ်နဲ့ရွှေ့နိုင်တာစတဲ့စိတ်ဆောင်ရတွေအကုန်ရှိပါတယ်။မားဂျိုသားတွေကအချင်းချင်းစိတ်နဲ့ပဲစကားပြောကြပါတယ်။ Miss Martian ကသူ့အပေါင်းပါတွေကိုအဲ့လိုမျိုးစိတ်ချင်းဆက်သွယ်ပြီးစကားပြောနိုင်အောင်လင့်လုပ်ပေးနိုင်ပါတယ်။နောက်ပြီးပြန်နိုင်တယ်၊ကိုပြောင်းနိုင်တယ်၊အရာဝတ္ထုတွေကိုဖြတ်တန်းသွားလာနိုင်တယ်။အရွယ်အစားကိုအကြီးအသေးကြိုက်သလိုပြောင်းနိုင်တယ်။စတာတွေပြင် strength, stamina, speed, regeneration တွေကလည်း Superman နီးပါးကျန်ပါတယ်။ဒါ့အပြင် X-ray vision, microscopic vision စတဲ့အမြင်စွမ်းအား၅မျိုးလောက်ရှိပါသေးတယ်။နောက်ပိုင်းမှသာကြမ်းလာပါပြီဆိုတဲ့စူပါမန်ကြီးကိုအားနာလို့မာရှန်နှစ်ယောက်လုံး nerf ခံလိုက်ရတာဖြစ်ပါတယ်။ White Martian တယောက်ဖြစ်လို့ကြံ့ခိုင်မှုရောတိုက်ခိုက်ရေးပိုင်းရောမှာ Martian Manhunter ထက်တာပါတယ်။အားနည်းချက်အနေနဲ့ကတော့ Mars ဂျိုသားတွေအားလုံးကြောက်တဲ့မိပါပဲ။အသက်ကြီးတဲ့ Superhero တိုင်းမှာ Origin တစ်ခုထပ်ပေါ်ရှိတာအားလုံးသိပါ။ Miss Martian မှာလည်း Origin ကတစ်ခုထပ်ပေါ်ပါတယ်။အဲဒါကြောင့် Superman လို့ Rocket ထဲထည့်ပြီးလွှတ်လိုက်လို့ကဘာပေါ်ရောက်လာတဲ့ပုံစံထက်ပိုပြီးတင့်လျော်တဲ့ Origin တစ်ခုကိုထပ်ပြောပါအောင်ပဲ။ရှင်းမှပြောခဲ့သလိုပဲ Mars မှာအဖြူနဲ့အစိမ်းမျိုးနွယ်စုနှစ်ခုရှိပါတယ်။အရင်တုန်းကတော့ White Martian နဲ့ Green Martian လို့ပဲနာမည်အလွယ်ပေးထားပေမဲ့ Modern Age မှာတော့ Green Martian တွေကို Garun, White Martian တွေကို Ashen စသဖြင့်ခေါ်ကြပါတယ်။ပထမပြောခဲ့တဲ့ story နဲ့ကွဲသွားတာတွေကအဖြူကဒီမှာလူရန်ကားတွေမဟုတ်တော့ပါဘူး။ Mars ပေါ်မှာ Green တွေကလူများစုဖြစ်ပါတယ်။သူတို့ကအဖြူတွေကိုဇန်နိုင်တွေဆိုပြီးဖဲ့ကျင်ကြပါတယ်။ပြောရရင်အရင်တုန်းကကမ္ဘာပေါ်မှာလူမဲဆိုရင်ကြုံမျိုးရိုးဖြစ်လူမျိုးရေးခွဲခြားခဲ့သလိုပါ။အဲ့လို Race လောက်ခံရတဲ့ Martian အဖြူတွေတစ်ဖြစ်လဲ Ashen တွေကတော်တော်လေးအနှိမ်ခံကြရပါတယ်။အဖြူနဲ့အစိမ်းအပြင် Bladen လို့ခေါ်တဲ့အနီတွေလည်းရှိပါသေးတယ်။သူတို့ကလူရဲ့အ ਨੇ ဆုံးဆိုပေမဲ့ Mars Joe ပေါ်မှာအနာရှိဆုံးတဲ့ဩဇာအကြောင်းဆုံးတော်ဝင်မျိုးနွယ်တွေဖြစ်ကြပါတယ်။ Miss Martian ရဲ့အမေကအစိမ်းအောင်ဖြစ်ပြီး John ရဲ့ညီမလည်းဖြစ်ပါတယ်။အဖေကတော့အဖြူဖြစ်ပါတယ်။သူတို့မှာတာသမီ29ယောက်ရှိတဲ့အထက်ကမှ Miss Martian နဲ့သူ့မောင်တယောက်ကပဲအဖြူဖြစ်မွေးလာတာဖြစ်ပြီး ကျန်တဲ့မွေးခြင်းအားလုံးကအစိမ်းတွေဖြစ်ကြပါတယ်။သူတို့နှစ်ယောက်တည်းအဖြူဆိုတော့ထုံးစံအတိုင်းတခြားအစိမ်းတွေကအနိုင်ကျင့်တာဖဲ့ကျင်တာကိုခံကြရပါတယ်။သူ့မွေးခြင်းတွေကလည်းအဖြူတွေနဲ့မောင်နှမတော်ထားရတာလူမသိစေချင်လို့အဲ့လိုအနိုင်ကျင့်ခံရရင်ကူညီပေးလို့မရှိပါဘူး။တရမှာတော့သူ့ဦးလေး Martian Manhunter ကကဘာဂျိုးကနေလာလဲပြီးပြန်လာတဲ့အခါမကန်ကရှင်မော်ကိုခိုးတက်ပြီးလိုက်သွားပါတယ်။သူ့မိဘတွေကိုနှုတ်မဆက်ခဲ့သလိုသူ့ဦးလေးဂျွန်နဲ့လည်းခုမတိုင်ခင်တည်းတစ်ခါမှမတွေ့ဘူးပါဘူး။ကဘာပေါ်ရောက်မှသူ့ခိုးလိုက်လာတာသိသွားတဲ့ဂျွန်ကသူ့မိဘတွေစီဆက်သွယ်လိုက်ပါတယ်။မိဘတွေကလည်းမထူးတော့ဘူးဆိုပြီးကဘာပေါ်မှာနေခွင့်ပြုလိုက်တော့မကန်နေခွင့်ရသွားပါတယ်။အဲ့လိုနဲ့ Miss Martian ရဲ့လို့ဖြစ်ပြီး Young Justice အဖွဲ့တွေရောက်လာခဲ့ပါတယ်။ဒါကတော့ Young Justice စီးရီးထဲမှာလည်းမြင်ရတဲ့ Origin ဖြစ်ပါတယ်။ Young Justice က DC ရဲ့အကောင်းဆုံး Animation တွေထဲမှာထိတ်ဆုံးကပါတာမှုကြီးပေါ် Recommend ပေးပါတယ်။မြန်မာစာတန်းထိုးနဲ့ကြည့်ကြရင်လည်းဆိုရင်တော့ The Miss Animation Telegram မှာမမလာဝင်လို့ရပါတယ်။အစအဆုံး98ပိုင်းလုံးကိုမှ4000ကျော်ပဲကြာတင်မှာဖြစ်ပါတယ်။ဒါအပြင် Marvel နဲ့ DC ရဲ့တခြား Animated Series တွေလည်းမြန်မာစာတန်းထိုးနဲ့ဆုံဆုံးလင်းလင်းရှိပါသေးတယ်။
ซีรีส์တွေတည်းမဟုတ်ပဲ Marvel ရော DC ရောကထွက်ထားသမျှ animated movie အကုန်100ကျော်လုံးရှိပါတယ်ဆူပါဟီးရိုး animation တွေကိုမြန်မာစာတန်းထုတ်တဲ့တနေရာထဲမှာဒစုဒစီတဲ့ကြည့်နိုင်မှာဖြစ်လို့မမဝင်ကျင်နေဆိုရင်တော့ description မှာပေးထားတဲ့ link ကနေဆက်သွယ်လိုက်ပါဒီနေ့အဖို့ Adios